အလားတူပဲရွှေကောက်ပွဲမှာမဲပေးနိုင်မှုနောက်ဆုံးအဆင့်မဲဆန္ဒရှင်ဆင်းတွေကိုမကွေးမြို့မှာလည်းဒီကနေ့အကျင်းညာထားပါတယ်အရဖေတရင်နာကိုစောတူဟာတရင်ပြေဖို့ထားပါတယ်ရှင်မကွေးမြို့ပေါ်မှာနောက်ဆုံးဆင့်အနေနဲ့အခြေခံမဲဆင်းတွေကိုရက်ွက်အုပ်ချုပ်ရေးမှုရုံးတွေမှာစက်တင်ဘာလ14ရက်နေ့ကစတင်ကတ်ထားလိုက်ပါတယ်စက်တင်ဘာ29ရက်နေ့အထိ14ကြာကတ်ထားမှာဖြစ်တယ်လို့ဆိုပါတယ်ပြည်
ကျွန်တော်ကမကရင်းနေတယ်။အေးငါပပနာ။ဟုတ်။ပြောဝေး။မဲစင်းကြည့်သူနေနေနဲ့ရဲ့နေဖော်ပြထားတဲ့မဲစင်းဟာလူနာမည်တွေကိုအခေအဆင်လိုက်ဖော်ပြထားတဲ့အတွက်မဲစင်းကြည့်ရတာရှုပ်ထွေးနေတယ်လို့ပြောပါတယ်။မဲစင်းကြည့်တဲ့အခါမှာမိသားစုလိုက်အဆင်လိုက်ကလေးတွေဖြစ်တဲ့အခါကျတော့ကြည့်ရတာလွယ်ကူပါတယ်။ခုတစ်ခါကြည့်ရတဲ့အခါကျတော့မိသားစုတကွဲပြားစီလည်းဖြစ်တယ်။နောက်ကျတော့သူအခေအတင်လေ
ီးသွားမယ်လို့ဆိုပါတယ်ကျွန်တော်ဒီဟာကိုကွန်ပျူတာနဲ့မစီခင်မှာကျွန်တော်တိန်တက်စင်ပေါ့ကျွန်တော်ပုံစံလေးရိုက်လိုက်တယ်အဲ့တည်းမှာဟိုမဲပေးဖို့အသက်ပြည့်တဲ့လူတွေရဲ့စည်ရင်းကိုဒီထဲမှာရေးပေးပါရေးပေးပြီးတော့ဒီစည်ရင်းသူမှုတွေနဲ့ကျွန်တော်အိုက်စာတွေဝေပြီးတိန်နဲ့တစ်သိန်းတိန်စင်ပေးလိုက်တယ်ပြီးရတဲ့ကျွန်တော်အဲ့ဒါတွေအကုန်ပြန်သိမ်းတယ်အဲ့စည်ရင်းနဲ့ပဲကျွန်တော်တင်လာစီစစ်ပြီးတော့တင်တာပေါ့နော်အဲအသာကျဲကောနည်းနည်း slow form အောင်နည်းနည်းကြီးလာတာပေါ့နည်းနည်းလေးတော့ရှင်းရှင်းလင်းလင်းဖြစ်တာပေါ့နော်ကြီးရတာပုံပြီးကောင်းပါတယ်ဟိုတချို့ဟာတွေလေးဟိုတော်တော်လေးတော့မှန်မှန်ကန်ကန်ဖြစ်လာပါဒါမဲ့ဟိုနည်းနည်းတော့ဟိုလိုအပ်တာလိုအပ်ချက်လေးတော့စီစစ်တာပေါ့ဒါကျွန်တော်နောက်တစ်ချိန်မှာတော့ဒါမပအောင်ကျွန်တော်အစီအလူနဲ့ပူးပေါင်းမှဖြစ်မယ်